အဲ့ခါကျမှမင်းတို့ရဲ့ဆံမပါဝင်ဆွေးနွေးမယ်စီဝဲလေးရဲ့ခေါင်းခေါင်းစဉ်ရနော်ခေါင်းစဉ်အကြောင်းကိုမင်းတို့ပြောမယ်သေချာနားထောင်မယ်နော်ခေါင်းစဉ်ကကစားစဉ်မှာရင်ကြီးပါမင်းတို့ကလေးတွေအကုန်လုံးမင်းတို့ဒီရွယ်မှာအားလုံးကစားကြတယ်ကွာအဲ့လိုကစားတဲ့အချိန်မှာရင်ကြီးချင်းနဲ့တကယ်ချင်းတွေတယောက်နဲ့တယောက်ကစားစဉ်မှာဖက်ရွယ်ပြီးမဲ့ရင်ကြီးအောင်မလို့ကစားကြမယ်ပေါ့နော်ဒီခေါင်းစဉ်လေးကိုဆံမဥဆောင်ပြီးတော့နော်မင်းတို့နဲ့အားလုံးကပေါင်းပြီးတော့ဆွေးနွေးဝဲလေးပြုလုပ်ကြမယ်ဟုတ်လားအဲ့လိုပြုလုပ်တဲ့အခါမှာမင်းတို့ရေစိုးဆံမအဖွဲလေးတွေဖွဲ့မယ်နော်ဒီမှာတိတ်နော်တမီးတို့လေးကပါတိတ်ဒီမှာလည်းညာတိတ်အောင်ရုံတော့မာနေဒီလိုလာတော့တော့တော့ဘယ်လိုလဲနော်ဆောင်းလေးကိုခဏကြည့်ထားလိုက်ထားလိုက်ပြီးဆံမကိုချက်ကြည့်မယ်သူကနံပါတ်1ထက်ကပါလဲဆိုတော့အဲ့မင်းတို့ဆံမနဲ့ပေါင်းလို့ဆွေးနွေးတဲ့အခါမှာကစားနည်းတစ်မျိုးပဲယူရမင်းတို့အုပ်စုတစ်စုကိုကစားနည်းတစ်မျိုးယူမယ်နော်ကစားနည်းကတစ်မျိုးကစားနည်းတစ်မျိုးပေါ့အဲ့ကစားနည်းတစ်မျိုးကမင်းတို့အားလုံးပါဝင်ကစားကစားနည်းကမင်းတို့တကယ်ကြီးနဲ့အားလုံးပါဝင်ကစားလို့ရတယ်ကစားနည်းဖြစ်တယ်ယောက်ျားလေးရောမိန်းကလေးရောသိလားတကယ်ကြီးနဲ့အားလုံးပြပြရွှင်ရွှင်နဲ့အားလုံးပါဝင်ကစားလို့ရတယ်ကစားနည်းဖြစ်ရတယ်နော်အားလုံးပါဝင်လို့ရတယ်ဒီကစားနည်းအားနောက်ပြီးတော့10မိနစ်ပဲကြာအောင်။တန်းတော့ကစားမယ်ဆိုတော့တိတ်ကြိုင်းမဟုတ်ဘောကွာ10မိနစ်ပဲ။စာသင်ရင်နောက်ချိန်မှာစာသင်ရင်နဲ့အတန်းထဲမှာပဲရင်ကြည့်အောင်လို့ကစားမယ်ဆိုတော့10မိနစ်ပဲကြာအောင်ဒီစားနည်းက10မိနစ်။ဒါပဲလေးချက်ကပါလဲဆိုတော့အဲ့ဒီကစားနည်းကိုရွေးချက်တဲ့အခါမှာပြဿနာမဖြစ်ဘဲနဲ့ပျော်ပျော်ရွှင်ရွှင်နဲ့အားလုံးပါဝင်ပြဿနာမဖြစ်ဘဲနဲ့အဲ့မှာဆွေးနွေးနေကြတာဟုတ်လားတကယ်ဒီနေ့အားလုံးကြီးရဲ့ဒီမင်္ဂလာမျိုးလည်းပြောအားလုံးပါဝင်ကြားလို့ရမယ်ဒီနေ့လည်းကြားလို့ရတယ်ကြားလို့ရတယ်နော်မင်းတို့ကကစားနည်းအနည်းဆုံးတစ်ခွက်မှလို့နှစ်မျိုးလိုက်ဖြစ်ရင်ဖြစ်မယ်ဟုတ်လားတကယ်နှစ်မျိုးဖြစ်ပေမဲ့ဒီအချက်တွေနဲ့ကိုက်ညီလာကိုယ့်ဘာသာကိုပြန်ကိုက်ညီပြီးရင်တစ်ခွက်ကိုကစားနည်းတစ်မျိုးပြန်ပြင်ပြရမယ်ဆရာမနော်ဟုတ်ပြီနော်ကျက်ဒီမှာကိုကြီးရအဲ့ဒီမှာသားတော်လေးကိုအချက်တွေနဲ့ကိုက်ညီရမယ်လေကစားနည်းကမျိုးအားလုံးပါဝင်ကစားရမယ်ဆယ်မိနစ်ပဲကစားရမယ်တက်နာပဲပြောရွှင်တကယ်ကြီးနေရတယ်ယောက်ျားလေးရောမိန်းကလေးရောပါဝင်စားလို့ရရယောက်ျားလေးရောမိန်းကလေးရောကစားလို့ရရဟုတ်တယ်ဆယ်မိနစ်နဲ့ဆယ်မိနစ်ဖြစ်ပြန်ပြီပါအေးလေးအဲ့ဒါလည်းလက်ဒီကောင်းလို့တော့ကောင်းရောဆယ်မိနစ်မထူးဘူးလောဘာလို့ဆုံးချက်လဲချစ်တဲ့ရှိတော့တော်ဆက်ဆိုဒီဆိုဆိုဆောင်းကြောက်ကြောက်ကစားနမကြောက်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 တော့ဆောဆောနေတဲ့ကစားစားစားဆောဆောစားဆောဆောစားဆောဆောစပါဆောတာလေးစဲကစားစီမပေါင်းရဘူးလားကြောက်ကြောက်ကစားနမကြောက်ကြောက်ရောလည်းကြောက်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 ကစားတယ်ကြောက်ပေါ်မှာမူးတယ်နော်ကြောက်ကြောက်ကစားနမကြောက်ရောကြားပဲဖြစ်ကြောက်ကြောက်လို့ကြောက်ကြောက်စားနမကစားနမなと。とは、ジャコさんの残念だと思ってたら、なと。え、みんなで3連56区入れたい、ねえ、その2区はね。こうチェンで変えよう。こうチェンで変え。あ、じゃあみんな変えてると言うから、でチェンで変え。あ、ガザニア、2匹買いやめ。2匹。あ、どこ買うやめ。セミで買いやめ。全然まあ、全然買わない。こうしてガザニア、ガザニア。全然まあ、全然。就是也看到你送了你的娃肯定有点送上自己的娃肯定有点送上自己的娃肯定有点骗子送了现在他的卡你才真正的中文了是吧没有记名了吗
这个冲天这几个么，燃龙还是活动运动的，冲天哈是说没得燃龙来变出样貌啦。都标了，哎呦，啥也没啊喽，标注意标。哎，都不懂。哎，这些我看不上。都标了吧？这不是我的了。都标了在哪里啊？注意，再讲说，再马上挨着哪里有家务活。哈哈哈哈哈。都标了在哪里啊？这边的。那边我看不上。都标了在哪里？在哪里啊？都标了在哪里？没懂。给，都标了在哪里？都标了在哪里啊？在哪里都标啊？俺都把我留下了噻。阿龙妈妈留下的，是吧？从俺来，从俺爹家的，从俺来干爹家的，从俺来做我住的，在哪里？阿龙的妈，哎，你个啥你啊？你前两天来干爹家了，你都变成一个黄种人了，不行，先把我撤了。表弟家的呢？他哪里先把上班？都说你都爱爹爹家的个啥你啊？你前两天来干爹家的，阿龙的黄，阿龙的妈的黄种人了，不行，表弟家的呢？哪表嘛？该表，谁表？没有别的。谁表别的？没有别的，没有别的。谁表别的嘛？没哪个呀。谁表别的嘛？没有别的。你表别的嘛？没有别的。哦，对，加一了哇！加一了哇！都话，都没有别的啥的，加一了哇！你也发表进来。今天又不加了，今天又不加了，今天又什么都不加了，好了，真的吗？今天什么都不加了，出来多少？喏，我今天什么都不加了，多少表的？多少钱加没得表的？哎，你说，刚才你买进来就几个了？哎，给真的出来，真的出来了吗？喏，俺那说俺那是毛主席吧？你是哪里呀？你弄块地呗，要地呗。不要，你看，不要，不要，看不要。哪里？看那些，你弄过来看。我那家是哪里？啊？哪里？哪里？哪里？外国人的嘞，你弄块地呗，哪里的都不差，要地要看不？把这米饭给拿你啊，没钱的找你。
三六呀。在哪楼三六呀？在哪楼三六呀？在明天再交啊，兄弟。在明天再交了不？俺说了，在明天交了，比现在不干净多，比较的。他说。啊，咱那妈在那面，三明治在那面叫。在对面，咱那妈个啥路面？三明治在那叫的。好了，在对面，咱那妈那个啥路面啊？咱那个啥路面啊？三明治在那叫的。哪个？哪说话？我比咱哪里个先到的？先叫。我表啊，就是给我表妹叫的，先叫。ဒီကနေ့ဒီနေ့နဲ့ကိုင်းနေအောင်ဆံမတို့ပြန်ကြည့်လိုက်ခါကျတော့ဇာနီကမျိုးပဲကျန်တယ်အဲ့ဒီခါမှာမင်းတို့တွေကျောင်းသားတွေတွေကနေတယောက်လောက်ကဆံမကိုဒီဇာနီဒီစီဝဲလေးကိုဆံမတို့စီဝဲရထားဆိုရင်ဇာနီကကြားသွားပြီကွာဟုတ်တယ်မလားဇာနီမင်းတို့တွေဇာနီအဲ့ဒီမှာဒီမှာဇာနီကတမျိုးအားလုံး